မင်္ဂလာပါ main bank banking application မှာကြိုဆိုပါရခင်ဗျာ2024ခုနှစ်မေလ5ရက်နေ့မှ2024ခုနှစ်မေလ17ရက်နေ့အထိတပတ်စာပေရင်ဟောစရာများကိုဟောပြောပေးသွားမှာဖြစ်ပါရခင်ဗျာဒီနေ့ကလေးသားသမီးများအတွက်တပတ်စာပေရင်ဟောစတန်းအလုံးရှာနေပါကသို့မဟုတ်အလုံးလျှောက်ထားပါကအလုံးရမည်လေယာ30ပစ္စည်းဝင်မည်ရဝေးမှသတင်းကောင်းကြားရမည်သို့မဟုတ်ငွေရောက်မည်ပေပြောင်းနှံစသည့်ကောက်ပဲတိနှံရောင်းဝယ်ရေးဈေးကောင်းရမည်အမှုကောင်းရှိပါကအမှုနိုင်မည်ပညာရေးမှာကြိုးစားရန်လိုအပ်နေပါသည်ကျန်းမာရေးနေဖြင့်လက်နာမည်အချစ်ရေးနှင့်အိမ်တောင်ရေးတာရပါသည်ကံကောင်းသောကနန်းများမှာ3-4ခုကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့တနင်္ဂနွေနေ့မှာနေအိမ်ရှိမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသတင်း300ကျောင်းဆောင်မှာအုံထမင်းကတ်လူပါတနင်္လာသားသမီးများအတွက်တပတ်စာပေတဲ့ဟော့စတန်နိုင်ငံခြားတည်ယုံတည်ယုံမှာဗီဇာလျှောက်ထားပါကဗီဇာရမည်အိန္ဒိယအရွှေအပြောင်းကိစ္စပေါ်မည်ရွှေလုပ်ငန်းရွှေရောင်းဝယ်ရေးလုပ်ငန်းမှာအရှုံးပေါ်မည်စေယုံတို့လူနာမေးသွားရမည်သွားခဲ့တော့ကောင်းဤဘော်တော်ကရောင်းဝယ်ဖြစ်မည်ပညာရေးမှာကူညီမည်သူပေါ်မည်ကျန်းမာရေးနေဖြင့်နာယောဂဖြစ်မည်အချစ်ရေးမှာကံကောင်းပါသည်ချစ်သူမရှိပါကချစ်သူရမည်အိမ်တော်ရေးလက်တာရပါသည်တန်ကောင်းသောကနန်းများမှာ1-3-5ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့တနင်္လာနေ့မှာတကူကြီးဖေးရတနင်္လာတော့မှာတကူနီနှစ်လက်ကတ်လူပါအင်္ဂါသာသမီးများအတွက်တပတ်စာပေတဲ့ဟော့စတန်မြေရောင်းဝယ်အတွက်စီယံငွေအပေးယူစာချုပ်ချုပ်ရလိမ့်မည်မော်တော်ဆိုင်ကယ်ရောင်းဝယ်ဖြစ်မည်အလုပ်သစ်အတွက်အင်တာဗျူးဝင်ရမည်အောင်မြင်မည်ကျွေးကိစ္စစကားများရမည်ဆွေမျိုးတူဤကျမ်းမာရေးကိစ္စကိုကူညီရမည်စက်တူရှယ်ယာလုပ်ငန်းပေါ်မည်လုပ်ပါပညာရေးမှာပေါ်ရုံမှုကြောင့်ပညာကျဆင်းမည်ကျမ်းမာရေးအနေဖြင့်သွားနာမည်သွားကြိုက်မည်အချစ်ရေးမှာချစ်သူဤတွင်တော်မှုကြောင့်စင်ညာမည်အိမ်တော်ရေးမှာလည်းပါရမှုမရှိပါကံကောင်းသောကနန်းများမှာ3-6ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့အင်္ဂါနဲ့တကူကြီးပြားအင်္ဂါဒမှာဖျောင်းတိုင်အနီ9တိုင်ထုံးညိပူဇော်ပါဘုဒ္ဓသာသမီများအတွက်တပတ်စာပေတဲ့ဟော့စတန်နိုင်ငံခြားခရီးအတွက်သတင်းကောင်းကြားရမည်စံစပါးရောင်းဝယ်ရေးကောင်းမည်အိမ်အိမ်ကန်တိုက်ခန့်ရောင်းဝယ်ဖြစ်မည်ဝန်တန်းဖြစ်ပါကအလုပ်ပြောင်းအလုပ်နေရာပြောင်းပေါ်မည်လောင်းကစားဒုက္ခပေးမည်နေအိမ်တို့တစ်တာရောက်ပါကကံညက်မည်ကျမ်းမာရေးနေဖြင့်ကောင်းမှုကောင်းကိုက်ဖြစ်မည်အချစ်ရင်းနှင့်အိမ်ထောင်ရေးမှပါရပါသည်ကံကောင်းသောကနန်းများမှ5-6ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့ဘုဒ္ဓုနေမှာတကူကြီးဖျားဘုဒ္ဓုတော့မှာရွှေထီလေးလက်ကတ်လူပါဇာတာပရိသတ်မိများအတွက်တပတ်စာပေတဲ့ဟော့စတန်ဝန်ထမ်းဖြစ်ပါကလုပ်ငန်းပြောင်းလုပ်ငန်းနေရာပြောင်းပေါ်မည်ရေလုပ်ငန်းရေထွက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းများမှာအခက်အခဲပေါ်မည်ဖျားဘူးခီထွက်ရလိမ့်မည်ငွေအနည်းငယ်အလဟသက်ဖြစ်မည်အနုပညာရှင်ဖြစ်ပါကအနုပညာကြီးအတွက်စကားအခြေတင်ပြောရမည်ပညာရေးမှာအားနည်းချက်ရှိနေပါသည်ကျန်းမာရေးအနေဖြင့်ကြီးပေါင်းယောဂဖြစ်မည်အချစ်ရေးမှာချစ်သူဟောင်းနှင့်ပြန်ဆုံမည်အိမ်တော်ရေးမှာလည်းအဆင်ပြေပါသည်တန်ကောင်းသောကနန်းများမှာ2-6ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့ကြာသာပရိနေမှာနေရင်ရှိမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသတင်း300ကျောင်းဆောင်မှာတတ်တတ်လို့ခောက်ဆွဲကြောကတ်လူပါတောက်ကြသားမိများအတွက်တပတ်စာပေတဲ့ဟော့စတန်အိမ်တန်းတိုက်ခန့်ကွန်ဒိုခန့်အယောင်းဝယ်ဖြစ်မည်ဝန်တန်းဖြစ်ပါကလုပ်ငန်းထဲမှာအခက်အခဲပေါ်မည်ရရန်ရှိသောငွေများရမည်ပေးရန်ရှိသောငွေများပေးပြမည်နိုင်ငံခြားမှငွေရောက်မည်အနုပညာနှင့်ပတ်သက်သောလုပ်ငန်းမှာအနှောက်အယှက်ဝင်မည်ပညာရေးမှာအခက်အခဲပေါ်မည်ကျန်းမာရေးအနေဖြင့်ဝမ်းပြဝမ်းလျှောဖြစ်မည်အချစ်ရေးမှာကံကောင်းပါသည်ချစ်သူမရှိပါကချစ်သူနှင့်တွေ့မည်အိမ်တော်ရေးလက်ပါရပါသည်ကံကောင်းသောကနန်းများမှာ2-4ကနန်းများဖြစ်ပါသည်ယတရားအနေနဲ့ကတော့ပေါက်ကြနေမှာတကူကြီးဖျားပေါက်ကြတော့မှာ
တတ်တတ်လကြာစံကျော်ကတ်လူပါစနေသားသမီးများတို့တပတ်စာဘေးတွင်ဟော့စတန်အလုရှာနေပါကသို့မဟုတ်အလုလျှောက်ထားပါကအလုရမည်စိုင်းသစ်ဖွင့်ခြင်းလုပ်ငန်းသစ်လုပ်ခြင်းများပြုလုပ်ပါကအောင်မြင်မည်တယ်လီဖုန်းသစ်ဝင်မည်အလူဒါနာပြုလုပ်ရမည်ပေပြောင်းနှံကောက်ပဲတီးနှံရောင်းဝယ်ရေးကောင်းပါသည်ပညာရေးမှာပြိုင်ဆိုင်မှုများကြောင့်စိတ်ငြိမ်ရမည်ကျမ်းမာရေးနေဖြင့်လဲကြောင်းနာမည်အချစ်ရေးမှာချစ်သူနှင့်အနေဝေးနေလိမ့်မည်အိမ်တော်ရေးမှာလည်းတာယာမှုရှိပါကံကောင်းသောကဏ္ဍများမှာ4-6ခွန်ကဏ္ဍများဖြစ်ပါသည်ယတရားအနေနဲ့ကတော့စနေနေ့မှာတကိုးကြီးဖျားစနေတော့မှာထီးမီ3လက်ထီးပြီ3လက်ကတ်လူပါမင်းသင်္ခါ application မှာဆရာဦးဟိန်ထက်စောဆရာမဒေါ်စုလေးရတနာတို့နဲ့ video call မေးမြန်းနိုင်ပါတယ်ရှင်။ဆရာကြီးမင်းသင်္ခါရဲ့တပည့်အရင်ရန်ကုန်မန္တလေးမှဝိုင်းရင်ဆရာဆရာမများနဲ့လည်းဗီဒီယိုမေးမြန်းနိုင်ပါတယ်ရှင်။ခုနှစ်ရက်သားသမီးများအတွက်ဆောင်ရန်ရှောင်ရန်တပတ်စာကညီမကိုမင်းသင်္ခါဗီဒီယို YouTube channel တွင်လည်းကြည့်ရှုနိုင်ပါတယ်ရှင်။မင်းသင်္ခါဗီဒီယို application ကိုအသုံးပြုသူမိဘပြည်သူအပေါင်းအနာရောဂါကင်းရှင်းပြီးစိတ်ချမ်းသာကိုကျန်းမာပါစေကြောင်းဆုမွန်ကောင်းတောင်းပန်လိုက်ရပါတယ်ရှင်။